ခုဆိုလို့ရှိရင်ဒါကျွန်တော်တို့စီဆိုင်နေစီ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 ကုန်ပြီဆိုတဲ့ဆိုင်တွေကိုတဲ့ဒီအကြမ်းမက်စစ်ကောင်စီတွေဘက်ကနေတော့မှဒုံးနဲ့ထိုးပြီးတော့မှလိုက်စစ်တယ်တဲ့နော်အဲစီတွေအခုကျွန်တော်တို့ဒီရန်ကုန်မြို့မှာစီတွေမရောရတချို့ဆိုင်တွေစီတွေရောင်းရမရှိတော့ဘူးနောက်တချို့ဆိုင်တွေစီတွေပြတ်သွားပြီအဲ့ဒီတော့တဲ့အဲ့ဒီဆိုင်တွေကိုတဲ့ဟိုတကယ်များစီများကုန်တလားပေါ့အကြမ်းမက်စစ်ကောင်စီတွေဘက်ကဘာလို့လဲတလားအဲ့ဒီစီဆိုင်တွေကိုဒုံးနဲ့ထိုးပြီးတော့မှလိုက်ပြီးတော့စစ်တယ်တဲ့ဒါကြမ်းမပြည့်တဲ့ကောင်တွေပဲစစ်တာလေအုံနောက်မပြည့်တဲ့ကောင်တွေပဲစစ်တာလေတကယ်တကယ်ဒီပြဿနာတွေဒီပြဿနာတွေမြန်မာနိုင်ငံမှာဖြစ်ပျက်တဲ့ပြဿနာအဓိကအရင်းခံကအကြမ်းမက်စစ်ကောင်စီမရောက်နိုင်တော့အုပ်စုဖြစ်တယ်အကြမ်းမက်စစ်ကောင်စီမရောက်နိုင်တော့အုပ်စုဖြစ်တယ်လို့အကြမ်းမက်စစ်ကောင်စီတွေဘက်ကစတဲ့ပြဿနာဖြစ်တယ်မြန်မာနိုင်ငံမှာအခုဖြစ်တဲ့ပြဿနာအကြမ်းမက်စစ်ကောင်စီတွေပြိုလဲသွားရင်ကြံတဲ့အရာတွေအလုံးကသူ့အနေနဲ့သူအဆင်ပြေလာမှာဖြစ်တယ်နော်ဒါဟုတ်ဒီလောက်ထိချမ်းပြနေတယ်ဒီလောက်ထိပြောနေတယ်ဒီအာဏာရှင်ကပြဿနာရှာတာဒီအာဏာရှင်တွေကပဲပြဿနာကိုဖန်တီးတာဒီအာဏာရှင်အုပ်စုကပဲအရာရာအလုံးကိုနော်လဝါကြီးအုပ်ပြီးတော့မှဖြိုခွဲနေတဲ့ကိစ္စကိုဒီလောက်ထိချပြနေတဲ့အချိန်မှာဒီအာဏာရှင်ကိုမဖြိုချသေးရတော့ခံရမယ်နော်ခံရမယ်အဲ့ဒါကိုပြောချင်တယ်အခုစီဆိုင်တွေသူတို့ဒုံးနဲ့လိုက်ထုတ်တယ်ဒါတွေကအုံနောက်မမှန်တဲ့အဖွဲ့တွေပဲလိုက်ပြီးတော့မှဒီစီဆိုင်ကြီးစီဆိုင်တွေကိုနော်လိုက်ပြီးတော့မှဒုံးနဲ့လိုက်ထိုးပြီးတော့မှလိုက်ပြီးတော့သူတို့တွေဒီလိုက်ပြီးတော့มาช่าราซีไซน์นี่อ่ะซีไซน์นี่ซีไม่ရှိဘူးလို့ပြောတာမယုံလို့တဲ့ซีไซน์นี่อ่ะပါလေซีไม่ရှိဘူးလို့ပြောတာမယုံလို့တဲ့မိဘပြည်သူများစဉ်းစားကြည့်အောင်အုံတော့မပြည့်ချက်မပြည့်อ่ะล่ะမသိဘူးเนาะအဲ့ဒါတစ်ချက်နောက်တစ်ခုရန်ကုန်နဲ့မော်လမြိုင်လမ်းဘိုင်းမှာဒီအရွက်ဝက်เนี่ยဗောเนาะအရွက်ဝက်ကိုဝစ်ထားတဲ့ရဲမြညာလိုက်ပါလာတဲ့ရင်ကပြစ်ခတ်တိုက်ခိုက်ခံရပါတယ်เนาะအဲ့တော့အခြေအနေကအဲ့လောက်ထိကိုဖြစ်သွားပြီနော်ရန်ကုန်နဲ့မော်လမြိုင်လမ်းပိုင်းမှာအရွက်ဝက်ဖြစ်ရဲတွေလိုက်ပါလာတဲ့ရင်ဟာပြစ်ခတ်ခံရတယ်အဲ့တော့အပြင်လောကမှာသူဒီစစ်သားလားသူဒီရဲလားဆိုတာကိုသဘောပေါက်ကြတယ်မိဘပြည်သူများနောက်အပြင်လောကရဲ့အခြေအနေအမှန်တရားကိုချပြမယ်နော်သူဒီရဲလားသူဒီအကြမ်းမက်စစ်ကောင်စီရဲ့လက်အောက်ကလူလားဆိုတာအပြင်ကလူတွေအကုန်လုံးကတိမိနေပြီအဲ့တော့အခုဒီနေ့ဖြစ်သွားတဲ့ကိစ္စမှာရန်ကုန်နဲ့မော်လမြိုင်လမ်းပိုင်းမှာအရွက်ဝက်နဲ့ကျဲတွေလိုက်ပါလာတဲ့ယင်ပြစ်ခတ်တိုက်ခတ်ခံရတယ်လို့ယင်းနှူးသိဆုံးသွားတယ်။အပြည်သူကမမိတယ်။အဲ့တော့မြန်မာနိုင်ငံရဲ့အုပ်ချုပ်ရေးကသွားမှပြည်သူအုပ်ချုပ်ရေး။နော်။ပြည်သူအုပ်ချုပ်ရေး။အခု online sale ကိုရောင်းနေကြတဲ့မိဘဘာမှဟိုနိုင်ငံရေးဆိုတာငါတို့နဲ့မဆိုင်ပါဘူးဆိုပြီးအုံနောက်ခောက်ထားတဲ့လူတွေတခါနဲ့ပြောလိုက်မယ်။ပြည်သူအုပ်ချုပ်ရေးသွားမှပြည်သူအုပ်ချုပ်ရေးသွားမှဆိုတဲ့အခါကျတော့ပြည်သူအားလုံးမှအာဏာရှိတယ်။ပြည်သူအားလုံးမှာပြောပိုင်ခွင့်စူပိုင်ခွင့်ရှိတယ်เนาะဒါပဲအဲ့တော့ပြည်သူအားလုံးမှာပြောပိုင်ခွင့်စူပိုင်ခွင့်ရှိတယ်ပြည်သူလူလူနဲ့ပတ်သက်တဲ့အရာတွေကိုပြည်သူလူလူကတမုံထားမယ်เนาะအဲ့ဒါမျိုးအဲ့တော့ပြည်သူလူလူကိုအယောင်ဆိုးလို့တော့မရတော့ဘူးဒီအချိန်ကပြည်သူကမှတ်ထားတာ哦ဘာလို့ပြည်သူကကိုယ်မှရှိနေတဲ့တာသမီတွေအတီခံရတယ်ကိုယ်မှရှိနေတဲ့အိမ်တွေအတီမိချိုခံရတယ်ကိုယ်မှရှိနေတဲ့တောင်ယာတွေဖြက်စီးခံရတယ်ကဲရန်ကုန်မြို့မှာရှိနေတဲ့သူတွေအခု online sale ကိုရောင်းနေတဲ့သူတွေသူတို့ရဲ့မိသားစုတွေရဲ့ဘဝတွေဘာမှမဖြစ်သေးတော့သူတို့ကတော့လုံနိုင်တာပေါ့ဒါပေမဲ့เนาะဟိုကိုယ့်ရဲ့ဟုတ်တယ်မြန်မာနိုင်ငံကဟာတာတွေများလာတယ်အခု online live တွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အရင်တုန်းကလို့အထိပ္ပယ်မရှိတော့ဘူးအာဘာတွေများလာလဲဆိုဟာတာတွေเนาะဟိုပြပြပြောမယ်ဒီပြောင်ပြောင်ချောချောပြောမယ်အဲ့ဒါတွေအရင်များလာတယ်တော့အရန်များလာတယ်အဲ့မြန်မာနိုင်ငံရဲ့အခု social မှာကျွန်တော်တို့ကြည့်တဲ့အခါမှာလေအဲ့တော့ဓာရီတီးမကောင်းဘူးမိဘပြည်သူများကြီးဒီဟာတွေအားလုံးကျွန်တော်တို့တွေကပြန်ပြောမှဒီဟာတွေကိုထိန်းဖို့အတွက်လိုအပ်ပါတယ်အဲ့တော့ဒီအကြမ်းမက်စစ်ကောင်စီအမြင့်ဖြည့်ကြီးကအရန်အေးကြီးနေတယ်အဲ့တော့ကျွန်တော်တို့ကတော့ဒီအချိန်မှာစိန် live တွေကြောက်တံပြန် live တွေရောင်းနေနေရမှာကျွန်တော်ကတော့ပြည်သူများလက်နက်ဝယ်ကြပါအဲ့ဒါကိုကျွန်တော်တို့တိုက်တွန်းတယ်ပြည်သူများပါလေလက်နက်ဝယ်ကြပါလက်နဲ့မြင်မြဝယ်မှဒါဒီစစ်မှန်တဲ့ဒီမိုကရေစီတကယ်ရကျင်နေဆိုလို့ရှိရင်လက်နဲ့ဝယ်လိုက်တော့မြို့ပြည်သူများတင်းတရားရှိတဲ့လူများတင်းတရားရှိတဲ့လူများလက်နဲ့ဝယ်ပါလက်နဲ့ဝယ်ဒီအခုတို့ရောင်းနေတဲ့အခုဒီ online live share တွေဒီချိန်ဆိုချနေကြပြီဒီချိန်ဆိုလို့ရှိရင်ဒါနိုင်ငံရေးကိုဦးစားပေးရမယ့်အချိန်ကလားအဲ့ဒီအချိန်ဆိုလို့ရှိရင်တို့တွေကဒီကြောက်မြတ်ယန္တနာ live တွေတို့လုပ်နေပြီနော်ကျွန်တော်ဖိပြီးပြောတာတော့မြို့ပြည်သူများအမောက်ခံပြီးကျွန်တော်ပြောတာ
မကြိုက်လဲမတတ်နိုင်ဘူးအဲ့လိုမျိုးအဲ့တော့သူတို့ကအဲ့ဒီလိုအချိန်ဆိုလို့ရှိရင်လုံးနေပြီရောင်းနေပြီအရှက်မရှိတဲ့မျက်နှာရည်နဲ့ရောင်းနေပြီကျွန်တော်တို့အဲ့ကြောက်တဲ့ brand များတွေကမြန်မာပြည်ကကြော်ွားတယ်နော်နိုင်ငံပြည်ကြိုက်တော့ဝယ်လို့ရတယ်အဲ့သိန်းတရာတွေဒီနဲ့အဲ့ဒီလက်ကောက်တွေလက်စွပ်တွေကိုဝယ်မဲ့နေရာမှာလက်နဲ့ဝယ်ဒါဒီမိုကရေစီပဲအချမ်းမဲ့စစ်ကောင်စီတော်မှသူတော်မှလက်နဲ့ဝယ်တာလေကျွန်တော်တို့ပြည်သူလူလက်နဲ့ဝယ်အချိတ်ဆက်လို့ဘာလို့ရမှာလဲဒီအာဏာရှင်ကိုဒီကျွန်တော်တို့ပြည်သူအစိုးရနဲ့အတူတူကပူပေါင်းပြီးတော့မှကျွန်တော်တို့တွေအားလုံးကဖြိုချမှဖြစ်မှာလေဖြိုလို့မှဖြစ်မှာလေငါမှပတ်စံရှိတယ်တော်လိုင်းကိုစိတ်ဝင်စားဦးတော်လိုင်းနဲ့ပတ်သက်ပြီးငါဒီမပါဝင်ဘူးတော်လိုင်းကိုငါဒီခောက်ထားမယ်ရတယ်ဘာဖြစ်လာမလဲကျုံဖြစ်ဖို့ဇလန်းပဲဖြစ်လာမှာလေဒီအကြမ်းမဆက်အာဏာရှင်ရဲ့ဖိနှိပ်မှုသူတို့ကတော့အစင်းနဲ့ခွဲခြားတာပေါ့ငါတို့ကတော့စိတ်အတိုင်းဝိုင်းငါတို့ကတော့ကြောက်အတိုင်းဝိုင်းသူတို့ပြောတယ်လေ No လူသားဆန်မှာအဲ့လိုအစင်းတိုင်းတွေခွဲခြားပြီးဆက်ဆံတဲ့ဘဝမျိုးကိုမလိုလားအပ်ဘူးနော်အဲ့တော့ကျွန်တော်တို့ဒီနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှလာပြောတဲ့အခါမှာခမရတို့အတိုင်းဝိုင်းရတဲ့လို့ဟိုအောက်ခြေတန်းစားအတိုင်းဝိုင်းနေပေါ့နော်တာမန်ပြည်သူလူလူအတိုင်းဝိုင်းနေပါဆိုလာပြီးပြောတယ်ဟာအယံကိုရှက်ဖို့ကောင်းတယ်နော်အဲ့လိုမျိုးဒါတွေကမှပြောရအောင်ဘာကြောင့်လဲဆိုမဲတပြားစားအခြေခံလူတန်းစားစားအကုန်လုံးထည့်ပြီးတာအဲ့တော့မြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးကုန်စည်နှုန်းမှာပြဿနာပဲပေါ်ပေါ်စီစည်းမှာပြဿနာပဲပေါ်ပေါ်ခြိုက်တဲ့နေရာမှာပြဿနာပဲပေါ်ပေါ်ပြည်သူအဲဘယ်လိုပြောမလဲအာသတိထားရမယ်ပေါ့နော်ဟိုပြည်သူရဲ့မျက်နှာကိုကြည့်ရမယ်ပြည်သူလူတွေရဲ့မျက်နှာကိုကြည့်ရမယ်နော်ပြည်သူလူတွေရဲ့မျက်နှာကိုကြည့်ပြီးတော့မှကျွန်တော်တို့တွေအားလုံးကနေပြီးတော့မှဒါလေးစားလိုက်နာမှုကြီးရှိရမယ်အပြည်သူမျက်နှာကိုကြည့်လေပြည်သူမျက်နှာကိုမကြည့်ဘဲနဲ့လှုပ်ချင်တိုင်းနေလှုပ်တယ်ပြောချင်တဲ့တိုင်းနေပြောတယ်ဆိုချင်တဲ့တိုင်းနေဆိုတယ်လှုပ်ချင်တဲ့တိုင်းနေလှုပ်တယ်ပြည်သူမျက်နှာကြည့်ကြပါနော်ပြည်သူမျက်နှာကြည့်ကြပြီးတော့မှကျွန်တော်တို့တွေကပါဝင်ဖို့အရေးကြီးပါတယ်ဒီနေ့ဟာခါမှာဆိုလို့ရှိရင်လည်းဒီထန်တလန်မှာဒီနေ့တိုက်ပွဲတွေဖြစ်တယ်အကြမ်းမဲ့စစ်ကောင်စီတွေဘက်က15ဦးခန့်တည်တယ်စစ်တနတ်တွေအပါဝင်လက်နက်ခဲနေအားလုံးချင်းပူအောင်တက်တရား30ရမိတယ်နော်အဲ့တော့ချင်းပြည်နယ်ကလည်းချင်းပြည်နယ်လောက်ကြိုးစားနေတယ်။ကချင်ပြည်နယ်ကလည်းကချင်ပြည်နယ်လောက်ကြိုးစားနေတယ်။တိုင်းနယ်ပြည်နယ်14ခုလောက်သူ့အနေထားနဲ့သူကြိုးစားနေတယ်။ရန်ကုန်တိုင်းကတော့ဘာဖြစ်လဲ။ညဆိုလို့ရှိရင် live တရားဝင်နေတယ်။ဒါတွေကမဖြစ်သင့်ဘူးလေ။ပြီးရင်ရန်ကုန်တိုင်းတို့မန္တလေးတိုင်းတို့ပြီးရင်သူတို့တွေဒီဖမ်းဆီးမိရတာနဲ့ UG အဖွဲ့မိရတာနဲ့ဟိုအဖွဲ့မိရတာနဲ့ဒီအဖွဲ့မိရတာနဲ့။အဲ့ပြီးရင်ညပိုင်းကြာလို့ရှိရင်ဘာလုပ်ကြလဲ။ live share တွေပဲသူတို့အာတန်ကြတယ်။အဲ့တော့ channel တိုင်းနယ်ပြည်နယ်14ခုကတော့ဘာလုပ်ကြလဲအားသွန်ခွန်ဆိုင်လုပ်ကြတယ်ဂျူစားကြတယ်เนาะနောက်ဆုံးကြတော့ရန်ကုန်ကြတော့အားပြော့လာတယ်မန္တလေးအားပြော့လာတယ်ဘာကြီးဖြစ်လာလဲပင်ဟိုမန္တလေးဆိုလို့ရှိရင် UG ကဖမ်းမိရတယ်ဟိုကဖမ်းမိရတယ်နဲ့ဒီကဖမ်းမိရတယ်နဲ့ဖြစ်လာတယ်ဘာကြောင့်လဲညအချိန်ဆိုလို့ရှိရင်တို့လိုက်ဆဲတွေပဲတို့လုပ်ကြတယ်လိုက်ဆဲတွေနဲ့ပဲအာယုံတွေကခံနေကြတယ်အဲ့ဒါကိုကျွန်တော်တို့တွေကလွဲဟိုဘယ်လိုပြောမလဲနည်းနည်းလေးပြီးဖက်ပြီးတော့မှတော်လိုင်းဘက်ကိုအရင်ဆုံးနိုင်ငံကြီးကသူကအရင်ရှင်းရတယ်နိုင်ငံကြီးကိုရှင်းမှတန်တဲ့စီးပွားရေးတွေကရှင်းလာမှနိုင်ငံကြီးကိုအရင်မရှင်းသေးရတော့ကုန်စည်နှုန်းတွေကတော့လုံးဝတက်နေမှာပဲမြန်မာငွေကြီးကလည်းဒီဟိုကျဆင်းနေမှာပဲဟောဒီနိုင်ငံကြီးကိုအရင်ဆုံးရှင်းမှအားလုံးကဒိုင်းလူပြည်သားတွေကအတူတူကတွန်းမှအကုန်လုံးကလုံးမှဒီအရာတွေကိုအရင်ဆုံးဖြေရှင်းမှတန်တဲ့ကိစ္စတွေကပြေးလည်လာမှာအခုကတပြည်းပြည်းနဲ့ဘာတွေလုပ်လာလဲဆိုလို့ရှိရင်အချမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပူးပေါင်းမှုတွေမှာလူပွားဝလာတဲ့ဇာတ်တွေပြောလာကြတယ်။နော်။ရန်ကုန်ဆိုပူရန်ကုန်ကများလာတယ်တပြည်းပြည်းနဲ့။ဘာဖြစ်လာလဲ။အချမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးပြောလာတဲ့စကားလုံးတွေကများလာတယ်။အခုလိုင်စဲသမားတွေဘာတွေဖြစ်လာလဲ။လုံးဝအောက်ခြေလွတ်လာတယ်။အောက်ခြေလွတ်လာပြီးတော့မှအလုံးမလုံးမင်းတို့ကကြွေးမှလာ။အဲ့တော့ငါစကားကိုတေချာနားထောင်။ငါအလုံးမလုံးအောင်လို့မပြောဘူး။ဒါပေမဲ့ရှင်းလားပြည်သူပြည်သားတွေထဲမှာတကယ်တော်လိုင်းကိုစေတနာမေတ္တာပါဝင်တဲ့လူတွေကဘာဖြစ်လာလဲဒီအရာတွေပေါ်မှာဒီသူတို့ရအကြောင်းမြေရနာတွေကိုအကော်လို့ပုံအပ်ပြီးတော့မှတော်လိုင်းကိုပါဝင်နေတဲ့အချိန်မှာမင်းတို့ရလိုက်ဆဲတွေအရေးမကြီးဘူးမင်းတို့သိန်း100တွေသိန်း60တွေရောင်းနေတာတွေအရေးမကြီးဘူးရှင်းလားပင့်လေဒီဆိုလို့ရှိရင်ခင်ဗျားတို့စဉ်းစားကြည့်သူတို့တည်လဲ view ာများတယ်သူတို့တွေတည်လဲ important view ာများတယ်သူတို့ပေါက်ကရ80သူတို့အကုန်လုံးလို့ရတယ်ဒါပေမဲ့ပင့်လေဒီ fashion တစ်လိုင်းနဲ့ပဲတူသွားတယ်ဆူဆူကောင်းကောင်းသူ fashion တလိုင်းနဲ့ပဲဒီဒီတို့ဘာလို့ဆိုလို့ fashion တလိုင်းနဲ့ပဲဒါအလုတ်ပဲလေသူ့အလုတ်ပဲလေ
是就收到的两票，下到的两票，提的来那边，那先收没？都话先收没？啊，漏没漏那么？啊，漏漏的，他们买都要来呢，都到那里多了。我没努力啊，我包给些些，我阿考不了嘛，来轮看来，第二考不了嘛，来轮看来，比如说。没有八十年啥的呢？都没有来轮家的，楼家的，那没楼的没有对多家的，对来对了，哎呀，压力不嘛？没有大家家的，到来一家了，没有的呀，哎呦，我塞大了，没有去来轮的那钱，比如路花几样没哩？南安一对人的几样没哩？南安一去年的几样没哩？南安一那八大的还几样没哩？哎呀，去年嘛家了，没有的呀，阿拉的家了，靠他来哩，哎呦，没有。拉票路亚嘞，十年内来就没变你嘞，十年内来就没变你嘞，然后十年内来把票嘞就没变你嘞，明天晚上别嘛来车里养高楼，明天晚上别嘛楼高楼，比如先比如卢卢西嘛，明天明天出门出来哈拉的啦，嗯，养个八度的大戏嘞，八度的大戏嘞。不会输了呗，是的。但阿曼的阿呗，不会输了呗，是的。别胡阿潘米阿呢，底下潘米阿呢，马德里马勒胡阿潘米阿，底下潘米阿呢，他那单不拉嘞。阿拉巴掌来滴啦，他们啥来多难，谁莫没路；一刀来多难，伊谁莫没路。这皮阿呢，把皮都剁得多嘞，随便拉伢人。来里边嘛，哎，阿家嘛是个是话的，都是新头来的，都是阿老牛。阿们家呢，三间、道间、南间、内间、太间，各种装来一些木材来的，看见了，别人呢，棉衣土得多嘞，汤得多嘞。咱们路也地牛的，地养个牛，去年的阿老阿地，阿家嘛是讲是老干牛嘛，咱们路用钱呢，路子钱呢是路钱，咱们路也阿老古人嘛，不帮我们，帮我也没，内间装来一点嘛，三那边嘛没好把握。三那么家楼苗 ，OK， 得查到你来呢，就能楼啊买下来，给啥的？俺娘就是的，俺娘就是的。快第六钱刚收了，现在都来了你家的，买你那把路楼你啊？比我们差多少呀？怕啥问题呀？这个得来哩，没啥问题。这个俺变你了，俺老弟俺变你了。那我这下楼怎么修了？明年是个哈的，明年啊，当年明年还是的，都地方我老太婆来的哈的，明年还是的。说地也清啊，俺女婿得人呢，几样没清哩？喏，哦，地 PDF 呢，把他的得人呢，几样没清哩？当然有阿爸也没哩，阿路比都噜噜，阿路阿爸来的看家了嘛，比都噜噜呢，把他的哈当然有比哈地比都阿伯的呀，伢那边说了清，比都的呀，不比了嘛，文言来了没哩？好了没了？